ပါဆက်လက်ပြီးတော့ဒါမိုးလေဝသနဲ့ဇလားဗေယညွှန်ကြားမှုဦးစီးဌာနကထုတ်ပြန်ထားတဲ့ပြည်ရင်းမိုးလေဝသအခြေအနေတွေကိုဆက်လက်တင်ဆက်ပေးပါမယ်ရှင်မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့သတင်းအရဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာတိမ်အထင်းထင်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်အော်တို့မှာတိမ်နှင်းငယ်ဖြစ်ထွန်းနေပါတယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့တနင်္လာရီတိုင်းဒေသကြီးမှာနေရာကွက်ကြားမိုးထချုံရွာနိုင်ပါတယ်။စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိမ်အထင်းထင်ဖြစ်ထွန်းပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာအများအားဖြင့်တာယာပါမယ်။မွန်တိုင်းလာဤကံရိုးရတဲ့ရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတခါတရံအရှိတ်ဘက်မှလေပြင်းများတိုက်ခတ်ပြီးလှိုင်းအသစ်တင်မှလှိုင်းကြီးနိုင်ပါတယ်။အရှိတ်ဘက်မှလေပြင်းတိုက်ခတ်စဉ်ရေပြင်းမြေပြင်လေဟာတနအီကိုမိုင်30မှ35မိုင်ထိတိုက်ခတ်နိုင်ပါတယ်။ကြံပြင်းမှပင်လယ်ပြင်မှလှိုင်းအသစ်တင်ရှိပါမယ်။နောက်ထပ်အတွက်ခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီးနဲ့အေရရီတိုင်းဒေသကြီးတို့မှာညအပူချိန်များတိုးလာနိုင်ပါတယ်။ထူးခြားတဲ့ညအပူချိန်တွေကတော့ပင်လောင်းမြို့နဲ့လွိုင်းလင်းမြို့မှာ9ဒီဂရီစင်တီဂရိတ်စီနဲ့နမ်ဆန်မြို့နဲ့ဟဲဟိုမြို့မှာ9ဒီဂရီစင်တီဂရိတ်စီလိုဖြစ်ကြပါတယ်။မှတ်သားဖွယ်ရမိုးရေချိန်ကတော့မင်းမြို့မှာ 1.4 ခုလက်မဖြစ်ပါတယ်။နေပြည်တော်နဲ့အနီးတစ်ဝိုင်းရန်ကုန်မြို့နဲ့အနီးတစ်ဝိုင်းနဲ့မန္တလေးမြို့နဲ့အနီးတစ်ဝိုင်းတို့အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့အများအားဖြင့်တာယာပါမယ်ဟုတ်ကဲ့ပါဒါမိုးလေဝသအခြေအနေတင်ဆက်ပေးခဲ့ရပါတော့ဒါပေမဲ့ဒါမိုးလေဝသနဲ့ဇလဗေယညွှန်ကြားမှုဦးစီးဌာနကထုတ်ပြန်တဲ့ဒါမိုးလေဝသအခြေအနေမှာဆိုလို့ရှိရင်ဒါယမနေ့မြန်မာစံတော်ချိန်တနအိခွဲချိန်ဒီတိုင်းတော်ချက်တွေအရဆိုရင်အီကွေတာအနီးအိန္ဒိယသမုဒ္ဒရာနဲ့ဒါ၎င်းနဲ့ဆက်ဆက်နေတဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေပြင်းရနဲ့ရေဝန်ဒါဆိုလို့ရှိရင်တော့ဒါအပြော့သွားပြီဆိုတော့ဒီအပြော့သွားတဲ့အခြေအနေတွေဖြစ်တယ်ဆိုပြီးတော့လည်းသိရပါရဲ့ရှင့်ဟုတ်ကဲ့ပါ